အားလုံးပဲမင်္ဂလာပါကလေးတို့ရေဒီတစ်ပတ်ကလေးတို့နဲ့အတူတူဆီယာမလုပ်ချင်တဲ့ project လေးကတော့ဒီဇက်ကောင်လေးတွေကိုလှုပ်ရှားမှုလေးတွေ animation ပေါ့နော်အဲ့ဒါလေးတွေကိုလုပ်ကြည့်ကြရအောင်နော်ဟိုးရင်တစ်ခေါက် video lesson တွေတုန်းကကြတော့ဒီဇက်ကောင်လေးတွေလှုပ်ရှားခြင်းနေဆိုလို့ရှိရင်ဆီယာမတို့ကသူ့ရဲ့ဇက်ကောင်လေးတွေပေါ်မှာ mouse လေးနဲ့တစ်ချက် click နှိပ်ရတာမျိုးဒါမှမဟုတ်လို့ရှိရင်လည်းဒီ keyboard ကနေ key လေးတွေကိုနှိပ်ပေးရတာမျိုးဒါမျိုးလေးတွေလုပ်ပေးရတယ်ဒါပေမဲ့တခုသတိထားမိလားတော့မသိဘူးဆီယာမတို့တွေအဲ့လိုလှုပ်ရှားမှုလုပ်ချင်တစ်ခါနှိပ်ရင် key တစ်ချက်နှိပ်ရင်ဇက်ကောင်လေးကတစ်ခါပဲအလုပ်လုပ်တယ်เนาะအဲ့တော့ animation ဆိုတာကကြတော့တစ်ခါပဲနှိပ်ထားပြီးတော့ဒီဇက်ကောင်လေးတွေကလှုပ်ရှားမှုလေးတွေကိုသူတို့ဟာသူတို့ထပ်ခါလုပ်နေတဲ့ဟာမျိုးလေးเนาะအဲ့တော့ဒီတစ်ပတ်မှာအဲ့လိုဇက်ကောင်လေးလှုပ်ရှားမှုလေးထပ်ခါဘယ်လိုလုပ်မလဲဆိုတာကိုစမ်းကြည့်ကြအောင်เนาะအခုဒီမှာနမူနာကြည့်ကြည့်ပါကြောင်ကလေးကသူ့ကိုတစ်ချက်နှိပ်လိုက်လို့ရှိရင်လမ်းလျှောက်တဲ့အလုပ်ကလေးကိုထပ်ခါလုပ်နေတယ်ဒီကောင်ကလေးကလည်းလမ်းတစ်ချက်နှိပ်လိုက်တဲ့အချိန်မှာကတဲ့အလုပ်ကိုထပ်ခါလုပ်နေတယ်နော်ဒီမှာလက်ပြကလေးကလည်းသူကနှိမ့်လိုက်တဲ့အချိန်မှာသူပြန်နေတယ်နော်သူပြန်တဲ့အလုပ်ကလေးထပ်ခါလုပ်နေအဲ့တော့ဒီတစ်ပတ်အဲ့လို animation လေးလုပ်တဲ့လှုပ်ရှားမှုလေးတွေကိုဆရာမတို့တွေတူတူစမ်းကြည့်ကြရအောင်အဲ့တော့ project စရေးဖို့ဆရာမတို့တွေဒီက stage လေးကိုရွေးရအောင် blue sky လေးကိုရွေးလိုက်ကြမယ်နော်ပြီးတော့ဇက်လိုက်လေးတွေဇက်ကောင်လေးနော်ဒီ project မှာပါမယ့်ဇက်ကောင်လေးရွေးရအောင်အဲ့တော့ဆရာမတို့အမြဲတမ်းပါနေကြအသေးဆိုဇက်လိုက်ကလေး cat လေးကိုရွေးလိုက်အောင်ကြောင်ကလေးကိုနော်ရွေးပြီးတော့ကြောင်လေးကိုနည်းနည်းလေးသူ့ရဲ့ site ကလေးကိုသေးလိုက်ကြရအောင်အဲ့တော့ကြောင်ကလေးရရောအရင်သေးသွားပြီ80လောက်ထားလိုက်မယ်နော်ဒါလေးဆိုရင်တော့ကြောင်လေးဒီမှာလမ်းလျှောက်မယ်အဲ့တော့အရင်ကြောင်ကလေးတွေ movement ကိုလုပ်တဲ့အချိန်မှာဆရာမတို့တွေဘယ်လိုလုပ်ခဲ့သလဲဆိုတော့မှတ်မိကြအောင်ပဲထင်တယ်နော်အဲ့ဒီတော့ကတော့ကြောင်ကလေးကိုဆရာမတို့ဘယ်လိုလုပ်လဲဆိုတော့ဒီ events အောက်ကကြောင်ကလေးကိုနှိပ်လိုက်ရင်ဆိုရင် when the sprite click ဆိုပြီးတော့လှုပ်ရှားမှုလေးတွေအကုန်လုံးကဒီ motion အောက်မှာရှိတယ်နော်အဲ့တော့ motion အောက်ကဒီ move လေးကိုနှိပ်လိုက်လို့ရှိရင်ဒီကြောင်လေးကိုတစ်ချက်နှိပ်လိုက်တဲ့အချိန်မှာကြောင်လေးကအရှိကိုနည်းနည်းရွေ့သွားဒီလိုမျိုးလေးပေါ့သူ့ကိုနှိပ်တိုင်းကြောင်လေးကအရှိကို10လမ်းစီရွေ့သွားတယ်အခုအဲ့လိုမျိုးကိုရွေးကျင်တာတွေကိုစက်တိုက်ဝန်ထက်ခါသူအခုမှခြေလန်း10လမ်းရွေးတဲ့ဟာတွေကို mouse လေးတစ်ချက်လေးနှိပ်လိုက်ရုံနဲ့ကြောင်ကလေးကသူ့ဘာသူခြေလန်း10လမ်းကိုဘယ်နှခါရှောက်မလဲဒီလမ်းလျှောက်တဲ့ကိစ္စလေးကိုပေါ့နော်အဲ့တော့အဲ့လိုမျိုးလမ်းလျှောက်တာကိုထက်ခါလုပ်ချင်တဲ့ဟာမျိုးလေးတွေမှာဆရာမတို့ဘာတွေသုံးမလဲဆိုတာကိုဒီတစ်ပတ်မှာဒီ blog လေးအသစ်နဲ့ဆရာမမိတ်ဆက်ပေးခြင်းနဲ့အဲ့ဒါကဘယ်အောက်မှာရှိသလဲဆိုလို့ရှိရင်ဒီ control ဆိုတဲ့အောက်ထဲမှာရှိပါတယ်အဲ့တော့ဒီမှာသူက block လေးနှစ်ခုရှိတယ်ထက်ခါလုပ်လို့ရတဲ့ဟာလေးတွေပေါ့နော်ဒီ repeat နဲ့ forever ဆိုတဲ့ block လေးနှစ်ခုကိုဆရာမကမိတ်ဆက်ပေးခြင်းနဲ့ဒီ block လေးနှစ်ခုနားလည်ဖို့နမူနာလေးပေးရမယ်ဆိုလို့ရှိရင်ကလေးတို့တွေကိုထားပါတော့နော်ဖေဖေတို့မေမေတို့ကဟောပါတော့ဒီမုတ်ဘုံကြီးပေးမယ်ဒါမှမဟုတ်တကြားလုံးဘူးကြီးတစ်ပူပေးလိုက်မယ်အဲ့တော့ကလေးတို့တွေအဲ့ထဲတွေကနေပြီးတော့တကြားလုံးနော်၅လုံးယူလိုက်လို့ပြောလိုက်လို့ရှိရင်ဘယ်လိုယူလဲကလေးတို့တွေအဲ့တော့အဲ့ဘူးတွေကနေပြီးတော့တကြားလုံးလေးတွေကိုရီပြီးတော့ယူတယ်တစ်လုံးယူတယ်တစ်ခါနော်နောက်ထပ်တစ်ခုထပ်ယူတယ်နှလုံးရှိသွားပြီနောက်တစ်ခါထပ်ယူတယ်သုံးလုံးဖြစ်သွားပြီနောက်တစ်ခါထပ်ယူတယ်လေးလုံးဖြစ်သွားပြီနောက်တစ်ခါထပ်ယူတယ်ငါးလုံးဖြစ်သွားပြီအဲ့တော့အဲ့လိုတကြားလုံးယူတဲ့အလုပ်ကလေးကိုဘယ်နှခါလုပ်တယ်လဲဆိုလို့ရှိရင်9ခါလုပ်တယ်ဘာဖြစ်လို့လဲဆိုတော့ဖေဖေနဲ့မေမေကကလေးတို့ကိုတကြားလုံး9လုံးယူပါလို့ပြောတဲ့အတွက်ကြောင့်မို့လို့ဒီတကြားလုံးဘူးကြီးကနေတကြားလုံးယူတဲ့အလုပ်ကို9ခါလုပ်တယ်ထက်ခါလုပ်တယ်ယူတာပေါ့နော်ဒါပေမဲ့အဲ့ဒါအတိအကျရှိရဘယ်နှခါလုပ်ရမလဲဆိုတော့ဘာဖြစ်လို့လဲဆိုဖေဖေမေမေက9လုံးပဲယူလို့ပြောတဲ့အတွက်ကြောင့်မို့လို့ကလေးတို့တွေယူတဲ့အလုပ်ကို9ခါပဲလုပ်တယ်ဒါတိတိကျကျသိရတဲ့ဟာမျိုးနော်အဲ့ဒါမျိုးဆိုရင်ဒီနေရာမှာဆရာမတို့ကဘာ block လေးကိုသုံးရလဲဆိုတော့အတိအကျသိတဲ့ဟာမျိုးတွေမှာဆရာမတို့ကဒီ repeat ဆိုတဲ့ဟာလေးကိုသုံးလို့ရတယ်အခုနောက်ဆိုရင်တကြားလုံး9လုံးယူမယ်ဆိုရင်ယူတဲ့အလုပ်က9ခါလုပ်မယ်ဆိုတော့ဆရာမတို့က repeat 5လို့ဒီနေရာမှာပြင်လိုက်လို့ရှိရင်ခုနအလုပ်က9ခါလုပ်မယ်နော်အဲ့လိုမဟုတ်ဘူးပေါ့နော်ဆရာမတို့တွေခုနလိုမျိုးဆရာတကြားလုံးကိုဘူးကြီးလာပေးထားတဲ့ကိုရှိမှာအဲ့တော့ကလေးတို့ကဘာလုပ်လဲတကြားလုံးကိုယူနေဟလားတစ်လုံးနှလုံးသုံးလုံးလေးလုံးဟလားအဲ့လိုမျိုးယူနေကြယူနေဖေဖေမေမေကအဲ့မှာလှမ်းမြင်လိုက်ပြီးမယူနဲ့တော့လို့ပြောလိုက်တဲ့အချိန်ရက်လိုက်တော့ဆိုလေအဲ့လိုပြောလိုက်တဲ့အချိန်ကျတော့ဘာလုပ်လိုက်ကလေးတို့တွေတကြားလုံးယူနေတာကိုရက်လိုက်တယ်ဟလားအဲ့လိုမျိုးတယောက်ကရက်လိုက်လို့ stop လို့မပြောမချင်းလုပ်နေတဲ့အလုပ်ပေါ့နော်လုပ်နေစတိုက်လုပ်နေတာဘယ်လိုသုံးမလဲဆိုတော့ဒီ forever block လေးကိုဆရာမတို့ကသုံးပြီးလို့ရတယ်နော်အဲ့တော့ကြောင်လေးဒီမှာလမ်းလျှောက်တဲ့အလုပ်ကိုသူ့ကိုဘယ်နှခါလုပ်ခိုင်းမလဲပေါ့နော်10ခါလုပ်ခိုင်းမယ်ဆိုလို့ရှိရင်
ဆီယမတို့အတိအကျသိရတဲ့အတွက်ကြောင့်ဒီ repeat block 10ဆိုတဲ့ဒီဟာလေးပေါ့နော်ဒီ10ပါနေ repeat block လေးကိုဆီယမတို့သုံးကြည့်လို့ရတယ်အဲ့တော့ဒီလမ်းလျှောက်တဲ့အလုပ်ကို10ခါလုပ်ခိုင်းမယ်ဆိုတော့ဆီယမတို့ဒီမှာလမ်းလျှောက်တာ move 10 steps ကိုဒီ repeat 10ဆိုတဲ့ block လေးကိုဆီယမတို့ထည့်လိုက်မယ်ထည့်လိုက်ပြီးတော့ဒါလေးကိုဒီ repeat block လေးကိုခုနဒီအပေါ်ကဘယ်ချိန်မှာလမ်းလျှောက်မှာလဲဆိုရယ် when this sprite click ဆိုတဲ့ဟာနဲ့တွဲပြီးလိုက်အဲ့တော့နှိပ်ကြည့်ပါအောင်နော်ဒီကြောင်ကလေးကိုနှိပ်လိုက်တဲ့အချိန်မှာကြောင်လေးကလမ်းလျှောက်တာ10ခါလုပ်လိမ့်မယ်နော်ခြေလမ်း10လမ်းရွေးတာကို10ခါလုပ်မယ်အဲ့တော့ဖြစ်သွားတယ်သူကအရှိကိုတော့ခြေလမ်း100စာပေါ့နော်တစ်ခါလှမ်းရင်10လမ်းဆို10ခါလှမ်းမယ်ဆိုရင်ခြေလမ်း100သူကရွေ့သွားတယ်ဒါပေမဲ့ဖြစ်သွားလဲအရမ်းမြန်တယ်ရွှီဆိုရောက်သွားနော်အဲ့တော့ဆရာမဒီလိုဟာမျိုးတွေမှာနည်းနည်းလေးပေါ့နော်ခြေလမ်းတစ်ခါလှမ်းမယ်လှမ်းတယ်တစ်ခါလုပ်ပြီးသွားရင်နည်းနည်းလေးနှေးကျင်တယ်ဆိုလို့ရှိရင်ဘာလို့ရှင်လဲဆရာမတို့ဒီမှာ control အောက်မှာ wait ဆိုတဲ့ဟာလေးရှိတယ်အဲ့တော့ဒါလေးကိုထည့်ပေးလို့ရတယ်နော်အဲ့တော့ wait 1 second လို့ပြောလို့ရှိရင်သူကတစ်ခါခြေလမ်း10လမ်းပြီးတစ်ခါ wait 1 second စောင့်နော်အဲ့တော့ဒါလေးနေလို့ရှိရင်တစ်လမ်းနဲ့တစ်ခါစောင့်နေတစ်လမ်းနဲ့နော်1 second စောင့်မယ်ဒီလိုမျိုးနဲ့သူက10ခါမပြည့်မချင်းသူကလမ်းလျှောက်သွားမှာနော်အဲ့တော့ဒါလေးကဆရာမတို့ဒီ repeat block သုံးလို့ဟာတဲ့ဟာလေးပေါ့နော်ရက်သွားပြီသူကကဲဒါဆိုလို့ရှိရင်ဒီ repeat block လေးကို3ပုံ3နည်းကိုတော့မြင်သွားပြီထင်ပါတယ်အဲ့တော့ဆရာမတို့ဒီ forever block လေးကိုစမ်းပြီးတော့သုံးကြည့်ချအောင်နော်အဲ့တော့ forever block ကလည်းအရှိမဆရာမရှင်းပြသွားသလိုပဲသူကဒီထက်ခါလုပ်နေတဲ့အလုပ်ကို stop လို့မပြောမချင်းသူကဒီလုပ်နေတဲ့အလုပ်ကိုဆက်လုပ်နေမှာပဲเนาะအဲ့တော့သူကကြောင်လေးကိုခုနလမ်းလျှောက်တာကိုသူကဒီ program ကနေ stop လို့မပြောမချင်းသူကမရက်မနားလျှောက်နေမှာအဲ့တော့ဒါလေးကိုစမ်းကြည့်အောင်เนาะလမ်းလျှောက်တဲ့အလုပ်ပဲဆိုတော့ဆရာမတို့ကဒီ move ဆိုတဲ့ဟာလေးသုံးမယ်ပြီးတော့လမ်းခြေလမ်းတစ်ခါလှမ်းပြီးတိုင်းသူကဘာလုပ်မလဲဆိုရင်နည်းနည်းလေး1 second လောက်စောင့်အောင်လို့ဆိုလို့ရှိရင်ဆရာမတို့1 second ထားမယ်အဲ့တော့ဒီဟာလေးကိုပဲဆရာမတို့ဒီ forever block ထဲကိုထည့်ကြည့်လိုက်အဲ့တော့ခြေလမ်း10လမ်းမယ်1 second စောင့်မယ်အဲ့ဒီအလုပ်ကဒီ forever ထဲမှာထည့်ထားတော့သူက stop လို့မပြောမချင်းမရက်မနာသူကကြောင်လေးကလမ်းလျှောက်နေပြီเนาะအော်ဒီ repeat block လေးကိုခဏဖယ်လိုက်ပါဖယ်ပြီးတော့ forever block လေးနဲ့ချိန်ကြည့်အောင်เนาะအဲ့ဒါဆိုလို့ရှိရင်ဒီမှာနှိမ့်လိုက်တဲ့အချိန်မှာပဲဆိုတော့ကြောင်လေးကသူကလမ်းလျှောက်နေပြီเนาะအဲ့တော့သူကအရေးအတွက်အတိအကျမပြောတဲ့အတွက်ကြောင့်မို့လို့ခုန10ခါမကသူကလမ်းလျှောက်နေတော့မှာเนาะ stop လို့မပြောမချင်းပေါ့အော်ဒီ program ကနေဒီအနီရောင် circle button လေး stop button လေးကိုမနှိမ့်မချင်းဘာလုပ်နေမှာလဲဆိုရင်ကြောင်ကလေးကလမ်းလျှောက်တဲ့အလုပ်ကိုထပ်ခါလုပ်နေတော့မှာเนาะအဲ့တော့ဒီမှာမရက်သေးဘူးเนาะသူသွားနေတော့မယ်အဲ့တော့ဆရာမတို့တွေခုလောက်ဆိုလို့ရှိရင်เนาะဒီ block လေးနှစ်ခုရဲ့ကွာခြားချက်ကိုမြင်မယ်ထင်ပါတယ်เนาะ forever block ကကြတော့ကိုလုံးထပ်ခါလုပ်စေချင်တဲ့အလုပ်ကို stop လို့ရက်လိုက်လို့မပြောမချင်းလုပ်စေချင်တဲ့အခါမျိုးတွေမှာ forever ကိုသုံးသင့်တယ်နောက်တစ်ခါကျတော့ခုနလိုအရေးအတွက်အတိအကျသိမှာပေါ့เนาะကြောင်လေးကို10ခါပဲလမ်းလျှောက်စေချင်တယ်အလုပ်တစ်ခုခုကို10ခါပဲလုပ်စေချင်တယ်ဆိုလို့ရှိရင်ဆရာမတို့ကအတိအကျသိတဲ့ဟာမျိုးတွေမှာဒီ repeat block ကိုသုံးပေးလို့ရတယ်နော်အဲ့တော့အခုထိရေးပြီးတဲ့အထိဆိုလို့ရှိရင်တော့ဆရာမတို့ဒီကြောင်လေးလမ်းလျှောက်ဖို့အတွက်ကိုတစ်ချက်နှိပ်လိုက်ရုံနဲ့သူကခုနမရက်မနားရှောက်မယ်ဒါမှမဟုတ်လို့ရှိရင်လည်း10ခါဆိုတဲ့10ခါရှောက်မယ်ဆိုတဲ့ဟာမျိုးကိုရေးပြီးသွားတယ်ဒါပေမဲ့ကြောင်လေးပုံစံကြည့်ရတာသူကလမ်းလျှောက်နေတဲ့ပုံစံနဲ့တော့တိတ်တော့မတူရွေ့တဲ့ပုံစံပဲဖြစ်နေသေးတယ်လမ်းလျှောက်တာနဲ့မတူဘူးเนาะအဲ့တော့ကြောင်လေးလမ်းလျှောက်တဲ့ပုံလေးနဲ့တူအောင်ဆရာမတို့ပြောင်းကြည့်အောင်เนาะအဲ့တော့အဲ့လိုမျိုးပုံစံသွင်းသွင်းကွဲလေးတွေလမ်းလျှောက်တဲ့ပုံစံကွဲလေးဖြစ်အောင်လုပ်မယ်ဆိုရင်ဒီဇက်ကောင်လေးတွေမှာပုံစံကွဲလေးတွေရှိတယ်ဆိုတာကိုဆရာမဒီသင်ခန်းစာရဲ့ဟိုအစပိုင်းဗီဒီယိုတွေမှာရှင်းပြခဲ့တာရှိတယ်အဲ့ဒါလေးကဘယ်အောက်မှာရှိလဲဆိုတော့ဆရာမတို့ဒီမှတ်မိမယ်တဲ့နော်ဒီ costume ဆိုတဲ့ tab လေးအောက်မှာရှိအဲ့တော့ဒါလေးချိန်တဲ့အခါမှာเนาะကြောင်လေးပုံစံကွဲနှစ်ခုရှိတယ်ဒီဇက်ကောင်လေးမှာเนาะအဲ့တော့အပေါ်ပုံလေးကအခုဆရာမတို့လက်ရှိနေတဲ့ပုံလေးဒီပုံစံလေးရှိခြေထောက်လေးကားနေတဲ့ပုံလေးပေါ့နော်အဲ့နောက်တစ်ခုချိန်တဲ့အချိန်မှာသူကလက်ကလေးလွှဲပြီးတော့ခြေထောက်ကလေးရတဲ့အရှိကိုလှမ်းနေတဲ့ပုံစံမျိုးလေးလမ်းလျှောက်တဲ့ပုံလေးဖြစ်နော်အဲ့တော့ဆရာမတို့ဒီနှစ်ခုကိုအပြန်အလှန်ခဏဒီလိုပဲပြောင်းပြီးနှိပ်ကြည့်တဲ့အချိန်မှာဘာဖြစ်သွားလဲဆိုရင်ကြောင်လေးလမ်းလျှောက်တာနဲ့တူတယ်နော်အဲ့ဒီဘက်ကပုံလေးကြည့်ပေါ့နော်ကြောင်လေးလမ်းလျှောက်တာလေးနဲ့တူတယ်နော်အဲ့တော့ဆရာမအဲ့ဒါကိုဒီကုတ်ထဲကနေပြီးဘယ်လိုရေးကြည့်မလဲပေါ့နော်အခုနသူ့ရဲ့ပုံစံလေးကိုပြောင်းသွားဖို့အတွက်ပေါ့နော်အဲ့ဒါလေးကဘယ်မှာရှိလဲဆိုရင်သူ့ရဲ့ပုံစံသွင်းမြင်လေးပြောင်းဖို့အတွက်ကိုလုပ်လို့ရတဲ့ block လေးကကြတော့ဆရာမတို့ဒီ look ဆိုတဲ့အောက်ထဲမှာရှိပါတယ်သူကဒီ nails costume ဆိုတဲ့ဟာလေးပါနော်အဲ့တော့ဒါလေးကိုတစ်ချက်လောက် mouse နဲ့ click နှိပ်ကြည့်ပါအောင်ကြောင်လေးလမ်းလျှောက်တဲ့ပုံစံအခုဆိုရင်ဒီမှာသူကလက်ကလေးလွှဲပြီးခြေထောက်လေးကွေးထားတဲ့ပုံစံလေးပေါ့နော်အဲ့တော့အဲ့ကနေဆရာမတို့ငကိုမူလပုံစံပြောင်းမယ်ဆိုရင် nails costume ဆိုတာနှိပ်လိုက်လို့ရှိရင်သူကခြေထောက်လေးကားသွားပြီနောက်တစ်ခါပြန် click နှိပ်ကြည့်ရင်ခြေထောက်ကလေးစုသွားရင်နောက်တစ်ခါနှိပ်ရင်ဒါရဲ့
စုတယ်ဒီလိုမျိုးလေးဖြစ်သွားနော်ဒါဆိုလို့ရှိရင်ဆရာမတို့ဖြစ်တယ်ဆိုရင်လမ်းလျှောက်တဲ့ပုံစံလေးနဲ့ပေါ်တူသွားတယ်နော်ဆရာမတို့ခုနအပေါ်ကရွေ့သွားတဲ့ဟာနဲ့အတူတူဒီသူ့ရဲ့ဒီပုံစံလေးကိုပါဆရာမတို့တွေပြောင်းကြည့်အောင်နော်အဲ့တော့အခုနဒီဆရာမတို့ဒီ forever ထဲမှာပဲဆက်ပြီးတော့စမ်းကြည့်ကြမယ်နော်ဒီ review ကိုခဏဖြောက်ထားအောင်အဲ့တော့ဒီမှာ next costume ဆိုတဲ့ဟာလေးကိုဆရာမတို့စမ်းကြည့်မယ်နော်အဲ့တော့ဘယ်လိုလုပ်မလဲဆိုရင် next costume လေးကိုဆရာမတို့ဒီ weight အောက်ထဲနဲ့တတ်ထည့်ကြည့်အောင်နော်အဲ့တော့ဒါလေးကိုနှိပ်ကြည့်လိုက်အောင်နော်နှိပ်ကြည့်လိုက်ရင်ဘာဖြစ်သွားလဲကြောင်လေးလမ်းလျှောက်တဲ့ပုံစံလေးနဲ့တူသွားပြီနော်ဒီမှာကြောင်လေးကွေးတယ်ပြန်ဆက်နေကွေးတယ်ဆက်နေနော်အဲ့တော့ကြောင်လေးကရွေ့သွားတဲ့အလုပ်ကိုလည်းလုပ်တယ်နော်နောက်တစ်ခါကျတော့သူ့ရဲ့ဒီပုံစံလေးကိုလည်းပြောင်းသွားတယ်နော်ဒီနှစ်ပုံကြားမှာပေါ့ခြေထောက်ဆက်တဲ့ပုံကြီးခြေထောက်ကွေးတဲ့ပုံကြီးအဲ့ဒါလေးကိုကြည့်လို့ရှိရင်ကြောင်လေးလမ်းလျှောက်တဲ့ပုံစံနဲ့ပိုတူသွားတယ်နော်ဒါပေမဲ့ဆရာမတို့တွေနည်းနည်းလေးကြောင်လေးလမ်းလျှောက်တာနှင်းနေလို့မခံစားရဘူးလားနော်အဲ့တော့နှင်းနေရမျိုးမဟုတ်ဘဲနဲ့ကြောင်လေးနည်းနည်းလေးလမ်းလေးကိုတွတ်တွတ်လေးလျှောက်စီခြင်းတယ်ဆိုလို့ရှိရင်ဆရာမတို့ခုနကတော့ဒီလိုနှင်းအောင်လို့ဘယ်နေရာမှာထားခဲ့လဲဆိုတော့ဒီ weight ဆိုတဲ့ဒီ block လေးမှာဆရာမတို့ထားခဲ့တာနော်ဒီ weight block လေးပေါ့1 second ဆိုတော့သူကနည်းနည်းလေးနှင်းနေတယ်2 second ဆိုရင်ဒီထက်ပိုပြီးတော့ကြာလေပိုနှင်းွားလေဖြစ်ပါအဲ့တော့1ထက်ငင်းအောင်ဆရာမတို့ပေးကြည့်နော်အဲ့တော့ကလေးတွေတချို့တွေကတော့ဒီဒသမကဏ္ဍလေးသိချင်မှသိတယ်နော်ဒါပေမဲ့ဆရာမတို့တွေနည်းနည်းလေးမှတ်ထားကြည့်ပါနော်ဒီတစ်ထက်ငယ်တဲ့ဟာဆိုရင်0ကနေစနော်0.1 0.2 အဲ့လိုမျိုးလေးပေးလို့ရနော်ဒါတစ်ထက်ငယ်တဲ့ဟာပေါ့နော်အဲ့တော့ဆရာမတို့ဒီမှာ0.2 လောက်ပေးကြည့်အောင်เนาะဒါတစ်ထက်ငယ်တာ0ထက်ကြီးတဲ့ဟာတွေဂျားထဲမှာဆရာမတို့ပေးကြည့်လို့ရတယ်ဒါဆိုလို့ရှိရင်ကြောင်လေးလမ်းလျှောက်တာနည်းနည်းလေးပုံမြန်လာလိမ့်မယ်เนาะလမ်းလျှောက်တဲ့ပုံစံနဲ့ပိုတူမှာပေါ့เนาะအဲ့တော့ဆရာမဒါလေးစမ်းကြည့်အောင်เนาะအဲ့တော့ဖြစ်သွားလဲဆိုရင်နည်းနည်းပြေးသလိုမျိုးလေးဖြစ်နေသေးတယ်เนาะအဲ့တော့ဘာလုပ်မလဲဆိုရင်ဆရာမတို့တွေသူ့ကိုနည်းနည်းလေးပြန်ပြီးတော့ဟိုလုပ်ကြည့်အောင်နည်းနည်းဒီချက်လေးနည်းနည်းလေးနှေးအောင်လုပ်ကြည့်အောင်เนาะ0.2ဆိုနည်းနည်းညံနေရထင်ရင်0.3 လောက်ထားကြည့်လိုက်เนาะအဲ့တော့ပြန်လျှောက်ကြည့်အောင်အဲ့ဖြစ်သွားတယ်ဒါဆိုလို့ရှိရင်เนาะလမ်းလျှောက်တဲ့ပုံစံလေးနဲ့ပို့ပြီးတော့တူလာတယ်เนาะဒီကြောင်လေးပုံစံလေးကအဲ့တော့ဆရာမတို့ဒီမှာသတိထားတဲ့ block လေးတွေသုံးသွားတဲ့ block လေးကဘာလေးတွေဆိုလို့ရှိရင်ဆရာမတို့ဒီအလုပ်တွေကိုထပ်ခါလုပ်ချင်လို့ရှိရင် forever block ကိုသုံးလို့ရတယ်ဒီ forever ကဘာဖြစ်လဲဆိုရင်ဒီမှာဆရာမတို့ stop လို့မပြောမချင်းသူကအလုံးလုံးနေเนาะနောက်တစ်ခုကဘာလဲဆိုရင်ဒီမှာ weight ဆိုတဲ့ block လေးဒါလေးကကျတော့ဆရာမတို့တွေဒီလှုပ်ရှားမှုကိုနည်းနည်းလေးနှေးသွားအောင်လုပ်တယ် control လုပ်တယ် block လေးပါနောက်တစ်ခါကျဒီ next costume ဆိုတဲ့ block လေးเนาะအဲ့ဒါလေးကကျတော့ဆရာမတို့တွေဇက်ကောင်လေးတွေရဲ့ပုံစံသွင်းပြင်လေးတွေကိုပြောင်းသွားတဲ့ဟာလေးကိုလုပ်ချင်လို့ရှိရင်ဆရာမတို့ကဒီ next costume ဆိုတဲ့ဟာလေးကိုပြောပေးလို့ရတယ်ဒါဆိုလို့ရှိရင်သူ့မှာရှိတဲ့ပုံလေးတွေကိုတပုံပြီးတပုံသူကပြောင်းပေးသွားเนาะပြောင်းပေးသွားမယ်ဆိုတာခုနလိုအပြင်မှာဒီလိုတစ်ခုလေးထည့်ထားရဆိုတော့ဆရာမတို့ကဘာလုပ်နေရလဲဆိုရင်သူလည်းတစ်ချက်ချင်းနှိပ်ပေးနေရเนาะဒါပေမဲ့အခုနောက်လိုမျိုးဒီ forever loop ထဲကိုထည့်လိုက်တဲ့အခါကျလို့ရှိရင်เนาะဆရာမတို့ကဘာဖြစ်သွားလဲဆိုရင်ဒီကိုက mouse နဲ့ခုနလိုမျိုးတစ်ချက်ချင်းနှိပ်စရာမလိုတော့ဘဲနဲ့ဒီ stop လို့မပြောမချင်းကြောင်ကလေးပုံစံလေးကတစ်ခုပြီးတစ်ခုသူ့ဘာသူစက်တိုက်ပြောင်းသွားတဲ့အလုပ်ကိုလုပ်သွားလိမ့်မယ်เนาะအဲ့တော့ဒါလေးကိုတစ်ခါလောက်ပြန်နှိပ်ကြည့်ပါကြောင်လေးကလမ်းလျှောက်သွားမယ်เนาะရွှေတဲ့ပုံစံလေးတွေပြောင်းသွားတယ်เนาะအဲ့တော့ stop เนาะအဲ့တော့ဆရာမတို့တွေဒီတစ်ပတ်သင်ခန်းစာကိုဒီနေရာမှာပဲရပ်ပါမယ်ဒီကလေးတွေကိုဒီတစ်ပတ်လေ့ကျင့်စေချင်တာကတော့ဒီကြောင်ကလေးနေရာမှာတခြားဇာတ်ကောင်လေးတွေကိုအစားထိုးကြည့်ပြီးတော့ဒီနေ့သင်သွားတဲ့ lesson video တွေက repeat တို့ forever block တို့အဲ့ဒါတွေကိုအဓိကထားပြီးသုံးပြီးတော့စမ်းကြည့်ပေးပါနောက်ထပ် next costume တို့ weight block တွေပေါ့အဲ့ဒါလေးတွေလည်းတွဲပြီးတော့ပေါ့နော်ဒီ project ထဲမှာကြံနေသေးတဲ့ခုနကောင်လေးကနေတာလေးရဲ့လိပ်ပြလေးပြန်နေတာလေးရဲ့အဲ့နှစ်ခုတော့ဆရာမနဲ့တူတူနောက်တစ်ပတ်မှာဆက်ပြီးတော့စမ်းကြည့်ကြနော်အဲ့တော့အားလုံး bye bye